အာဏာသိမ်းစစ်တပ်ကအညိုတကြီးနဲ့ဖမ်းဆီးထားသူတွေတယ်။ NLD အစိုးရလက်ထက်ကသာသနာရေးနဲ့ယဉ်ကျေးမှုဝန်ကြီးသူရဦးအောင်ကိုလည်းပါဝင်ပါတယ်။အသက်83နှစ်အရွယ်သူရဦးအောင်ကိုဟာအင်းစိန်ထောင်ရဲ့တိုက်နံပါတ်1အခန်းနံပါတ်1မှာနေထိုင်ရပြီးလက်ရှိမှာပုံမှန်တောက်နေကြဆေးဝါးအလုံးလောက်မရရှိပဲရုပ်ပိုင်းဆိုင်ရာမှာလည်းအတော်ပိန်သွားတယ်လို့အော်တိုဘာလ17ရက်နေ့မှာထောင်အပ်ပြန်လွတ်လာသူတူကမြန်မာနိုင်ငံကိုပြောပြပါဗျ။တမရော်မှာသူရပွဲရခဲ့ပြီးဘုံမူချုပ်အဆင့်ထိတာဝန်ထမ်းဆောင်ခဲ့ဘူးသူသူရဦးအောင်ကိုရဲ့အင်းစိန်ထောင်တွင်နေထိုင်နေရတဲ့အခြေအနေတွေနဲ့ပတ်သက်လို့သူရဦးအောင်ကိုနဲ့6ကြိမ်တိတိတွေ့ဆုံစကားပြောခဲ့ရသူကိုမြန်မာနိုင်ငံကဆက်သွယ်မေးမြန်းထားပါတယ်ခင်ဗျာ။ဟုတ်ကဲ့အကိုကဒီအင်းစိန်ထောင်ထဲမှာတော့သူရဦးအောင်ကိုနဲ့တွေ့ခဲ့တာဆိုတော့ဝန်ကြီးသူရဦးအောင်ကိုဒီအင်းစိန်ထောင်ရဲ့ဘယ်နေရာမှာထားထားလဲခင်ဗျာ။ဟုတ်ကဲ့ဟိုကသူကဒီတိုက်ခန်းဝေးကြီးပေါ့တိုက်ခန်းဝေးကြီးမှာသူကတက်တိုက်ရဲ့အကန့်တက်မှာနေရဟုတ်ကဲ့ဟုတ်ကဲ့အကိုနဲ့ရောသူနဲ့ဘယ်နှကြိမ်လောက်တွေးပြစ်လဲခမရကျွန်တော်6ကြိမ်လောက်တော့တွေးရတယ်ဗျဟုတ်သူရဲ့ကျမကြီးအချိန်နေရာပုံမှန်မဲလားဗျဘယ်လိုမျိုးမြင်တွေ့ရလဲအဲဘယ်လိုပြောမလဲဆိုတော့စိတ်ကြည်စည်မှုရှိနေတဲ့လက္ခဏာမျိုးရှိတယ်သူပဲမဲ့တော်တော်စိတ်ကြမှာလည်းယောက်ျားမျိုးပြောရသူခံစားချက်တွေကိုမျိုးသိထားတယ်နော်ဒါပေမဲ့လူငယ်တွေကိုအားပေးစကားပြောတယ်တချို့ကိစ္စတွေစကားပြောရင်ဆိုအတန်နဲ့တုံလာပြီးဟိုအင်မိုရှင်နဲ့ဖြစ်တယ်ပေါ့နော်အဲ့လိုအင်မိုရှင်ဖြစ်တဲ့ပုံစံမျိုးတွေကျွန်တော်မြင်ရတယ်ဒါပေမဲ့သူနဲ့ပတ်သက်လို့သူကဖြစ်နေတဲ့ဘာခံစားနေရပါလဲအဲဒါသူကမျိုးတော့သူ့ရဲ့ public ကခံစားချက်နေနဲ့ကျွန်တော်တို့ဘာတစ်ခုမှမပြောဘူးသူငယ်ဟိုဆက်လက်ပြီးတော့ကျွန်တော်တို့ရေဘယ်လိုပြောမလဲအားတင်ထားဖို့မကြခင်မှာဒီဗီဒီယိုသူပေးဖို့ကျင်းရရှိလာနိုင်တယ်ဒါကြောင့်မလို့အားတင်းထားကြပါငါကတို့စိတ်မဖြစ်ကြပါငါတို့စိတ်မဖြစ်ပါနဲ့ဆိုပြီးတော့သူကကျွန်တော်တို့မတိပိတ်ကြည့်ထုတ်ပြပါရဲ့ဟုတ်အဲဒါပေမဲ့သူကိုယ်တိုင်မှာတော့စိတ်မကောင်းဘူးတော်တော်ဖြစ်နေတယ်ခံစားနေရတယ်ဆိုတော့ဟိုဘယ်လိုပြောမလဲကျွန်တော်တို့ကခံစားလို့ရတယ်ဘာလို့လဲဆိုတော့ဟိုပိန်ချသွားတယ်ရင်တော့လည်းပြည့်ပြည့်စုံမဟုတ်ဘူးအဲဆေးဝါးနဲ့ပတ်သက်လို့ရောဥပမာအဖြစ်သူပုံမှန်တောက်နေတဲ့တောက်နေကြဆေးတွေပါရောလုံလုံလောက်လောက်ရရလားဗျသူရဲ့ငကိုအပြင်မှာပေါ့နော်တော်ရဲစီဝါဘာညာကြီးကိုင်းရတဲ့နေရာမှာခက်ခဲဖြစ်တဲ့တော်ကြတော့သူကလည်းနောက်နှုတ်ခတ်ပြီးအေးတရားကုန်နေကွာဘယ်လိုဖြစ်တာလဲမသိဘူးမှာညာနဲ့အဲ့လိုနှုတ်ခတ်စကားနဲ့တော့ဟိုကျွန်တော်တို့တော့ပြရတော့သူတောင်းနေကြပုံမှန်စီဝါမျိုးဟိုလုံလုံလောက်လောက်နဲ့ပြီးကွာအချိန်ကြီးနေရဘူးကွာဟုတ်ကဲ့လက်ရှိအခြေအနေတွေနဲ့ပတ်သက်လို့ရောသူပါရီပြောပြတာမျိုးရှိလဲခင်ဗျအာအငယ်ဖန်စီခံတဲ့အခြေအနေလေးပြောပြပါအောင်ဆိုတော့ဒီလိုပါပဲကွာတဲ့ဒီကျွန်တော်ပြောခဲ့သလိုပဲသူကသူ့ကိစ္စနဲ့ပတ်သက်လို့ကျွန်တော်တို့ကိုတကယ်မှသူလူလာပါလာတော့မသိဘူးမပြောပြအောင်ဒါနဲ့ဟိုဘယ်လိုပြောမလဲဂျုံကြည်ချက်လည်းရှိပါပဲကျွန်တော်တို့ကြားသလောက်ကတော့တချို့ကိစ္စလေးတွေမှာဖီအားပေးခံရတယ်ဆိုပြီးတော့လူကြီးဆိုတော့အဲ့တော့ဒီတချို့အရာငါကိုလည်းတော့ဖီအားပေးခံနေရတာဆိုပြီးနောက်ထပ်စကားမျိုးကြီးကျွန်တော်တို့ပြောပါတယ်ဟာအကကျွန်တော်တို့ဘာများပြောကျင်တယ်ဆိုမျိုးပြောကျင်တယ်ဒီလိုမျိုးဒီကတန်ရည်ရကြပေးကြအခြေကြီးချစ်လို့ဆိုပြီးတော့ပြတ်သွားတာမျိုးကြီးမဖြစ်ဘူး။အရင်တစ်ချိန်လုံးကဖြစ်ခဲ့တယ်။အဲ့ဒါရှေ့တုန်းကတကယ်ကသုံးလလောက်ကဖြစ်ခဲ့တယ်ဆိုတော့တစ်ချိန်နီးမှာလဲတော်လှန်ရေးကာလတခြားမှာအဲ့လိုစိတ်ကြအားငယ်သွားတဲ့လူပုံပုံကြီးရှိတယ်။ဒါကြောင့်မလို့ဟိုအင်အားစုကြီးညော့နေသွားတော့ငါအတိအမှန်ပြုခံရရုံအဆင့်လောက်ပဲရှိတယ်။အခုတော့ဒီတော့ခီသမိုင်းကြကြပေါ့နော်6လ8လလောက်ပြီ။အဲ့အချိန်တော့5လကျော်6လဆိုတော့5လကျော်6လလို့တုံတော့အဲ့အဲ့လောက်ကလာကြီးတောင်းခံနိုင်သွားမရှိခဲ့ဘူးဒါကြောင့်မို့လို့လူငယ်တွေကိုကျေးဇူးတင်တယ်ဘဝရဲ့လူငယ်တွေအကုန်လုံးကိုတနိုင်ငံလုံးမှာရဲ့လူငယ်တွေအကုန်လုံးကိုကျေးဇူးတင်ကြောင်းတောင်းဝင်ရှိတဲ့လူတွေအကုန်လုံးရဲ့လှုပ်ဆောင်တဲ့လမ်းကြောင်းမှာထောက်ဟလာတရက်တအားဆက်ပြီးပါဝင်မှုနောက်ပြီးတော့အားမလျှော့လိုက်ကြဘူးဆိုပြီးတော့ကျွန်တော်ကိုတင်းတကားပါထားတာရှိပါဟုတ်ကဲ့နောက်ဆုံးအနေနဲ့ဒီသူရဟောင်းကိုနဲ့ပတ်သက်လို့ပေါ့လေအကိုဘာများပြောပြချင်တာရှိသေးလဲကျွန်တော်ငါတော့ဗောနော်ဒါကျွန်တော်ရန်ဟိုပုဂ္ဂလိကခံစားချက်နဲ့ပြောပြမှာဆိုလို့ရှိရင်တော့ဖန်နာတော့ဖန်မော့ဝန်ကြီးတယောက်လည်းကျွန်တော်ရက်ဘော့အုပ်စုရေးမှူးတယောက်ကတော့မှဖန်ပြီးလို့ရှိရင်သူ့ယာရုအရာအနည်းဆုံးတော့အခန်းတူကြီးခံကြတာပဲအခုနိုင်ငံတော်ရဲ့သာသနာရေးဝန်ကြီးနေနိုင်ငံသာသနာရေးဝန်ကြီးဖြစ်တဲ့အတွက်သူ့ကိုတော့ဟလာဟိုမှာအကျယ်ချုပ်ကလေးနဲ့ဟလာသူ့လုံးကြီးအင်ဂျီနဲ့သူ့စနမ်းမြင့်ကြီးချမ်းမကြီးတို့လိုအပ်တဲ့ဟာလေးတော့ပြေးဖို့ကောင်းရတာနဲ့မလုပ်ပြေးဘူးပေါ့သူရဥုံဆိုတာတက်မတော်မှလည်းသူရဖို့ရအောင်ဆန်းဆောင်ပြီးခဲ့တယ်ဟုတ်လားဂျုံကြီးစီအစိုးရတက်လာတော့လေဒီတော်တိုင်းနဲ့ပတ်သက်လို့သူဆန်းဆောင်ပြီးခဲ့တယ်ဒီလိုဂုံပုတ်တွေမှမထောက်ဘဲနဲ့
ဒီလိုနေရစားရအဆက်ဆံခံရတယ်ဆိုတာဟာလုံးဝမတန်ပါဘူး။ဒါကြောင့်မလို့အခုအချိန်ဒီမှာပြည်သူတွေကိုသူကတည်ပြီးကျင်တာကကြေဆွဲတဲ့ပြည်သူတယောက်ကနေဝင်ကြီးအဆင့်အထိကိုဒီလိုဆက်ဆံခံနေရပါတယ်ဒီလိုတွေဆက်ဆံနေပါတယ်ဆိုတာမျိုးတော့ကျွန်တော်အနေနဲ့ပြည်သူတွေကိုတည်ပြီးကျင်ပါတယ်။ဟုတ်ကဲ့အခုလိုပြောပြပြီးတော့ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ။